မြို့သားညီညွတ်ရေးဆွေးနွေးကကြေညာခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ People Defense Force PDF ဖွဲ့စည်းကြောင်းကြေညာချက်ကိုလူငယ်တွေကထောက်ခံပြီး Federal ပြည်ထောင်စုတပ်မတော်ပေါ်ပေါက်လာဖို့မျှော်လင့်နေကြပါတယ်။လက်ရှိမှာမြို့နယ်လိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဖွဲ့စည်းနေကြပြီးလူငယ်များပြားလဲတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေစီမှာစစ်တင်းနှံတက်ရောက်မှုတွေရှိနေတယ်လို့နိုင်ငံတကာသတင်းမီဒီယာတွေကဖော်ပြနေကြပါတယ်။ PDF တပ်ဖွဲ့တွေရဲ့တိုက်ပွဲဝင်မှုတွေကိုပြည်သူတွေအနေနဲ့ပြည့်ဝပူပေါင်းကူညီမယ်လို့အလုံးမြို့နယ်ကကိုထွန်းအောင်ကျော်ကဆိုပါတယ်။ရင်နဲ့နေတဲ့လူတွေဆိုအစွဲတရားကောင်ရိုးလေးတမြင်လူပဲဆိုခြင်းဆိုကောင်ရိုးပုံပဲဆိုခြင်းဆိုဗျာဘလို့ပဲပြောပြောကျွန်တော်တို့ရဲ့အသက်အိုးအိမ်စည်းစိမ်တွေအခွင့်အရေးအာမခံချက်တွေကိုအကုန်လုံးဖျက်ဆီးလူယူသွားတဲ့အကြမ်းဖက်စစ်ကောင်စီကိုတိုက်ထုတ်ဖို့အတွက်ကျွန်တော်တို့ကိုပေးခဲ့တဲ့အိမ်မန်ဆိုးတွေကိုသူတို့ပြန်မတ်ဖို့အချိန်တန်ပြီလို့ပဲကျွန်တော်မျှော်လင့်ပါတယ်ပြီးတော့ကျွန်တော်တို့စည်းကမ်းပြေးသွားပြီးတော့ဖက်ဒရယ်တပ်မတော်ကြီးကိုတည်ထောင်ဖို့အတွက်ရှေ့ပြေးနမိတ်အနေနဲ့ကျွန်တော်တို့အများကြီးမျှော်လင့်မိပါတယ်မြူဒန်ညွေဆိုရကမေလ9ရက်နေ့ကထုတ်ပြန်ခဲ့တဲ့ထုတ်ပြန်ချက်မှာနှစ်ပေါင်း80ကျော်ဖြစ်ပွားနေတဲ့ပြည်ရင်းစစ်ကိုအဆုံးတတ်နိုင်မှုလုံခြုံရေးကဏ္ဍပြုပြင်ပြောင်းလဲရေးတွေလုပ်ဖို့နဲ့ဖက်ဒရယ်ပြည်ထောင်စုတပ်မတော်ဖွဲ့စည်းနိုင်မှုပြည်သူ့ကာကွယ်ရေးတပ်မတော်ကိုဖွဲ့စည်းတာဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါပေမဲ့လည်းပြည်သူ့ကာကွယ်ရေးတပ်မတော်မှာဒေသနာလက်နက်ကိုင်တပ်ဖွဲ့တွေပါဝင်မယ်၊ဗေဒိတာမှာအခြေစိုက်မယ်ဆိုတဲ့အချက်တွေတော့မပါသေးပါဘူး။မြူဒန်ညွေဆိုရဖွဲ့ NUG ရဲ့ကာကွယ်ရေးဝန်ကြီးဦးရီမွန်ကတော့ပြည်သူ့ကာကွယ်ရေးတပ်မတော်မှာFederal Democracy လိုလားသူလူငယ်တွေပါဝင်သွားမှာဖြစ်ပြီးတိုင်းနာလက်နက်ကိုင်တော်လှန်ရေးတပ်တွေနဲ့လည်းဗဟာမိတ်ဖွဲ့ပြီးပြည်သူကိုကာဝေးဖို့ရည်ရွယ်တယ်လို့ April 16ရက်နေ့ကမြန်မာနောင်းကိုပြောထားပါဗျ။ဒီရင်တော့ဒီလက်နက်ကိုင်တော်လှန်ရေးလမ်းစဉ်မျိုးနဲ့တော့ကျွန်တော်တို့ခြားနားတယ်လို့ပြောကြပါတယ်။ရဂိုးဆာကကျွန်တော်တို့တရားဝင်ပြည်သူအစိုးရတရားကတည်ထောင်မဲ့ပြည်သူတပ်မတော်ပါပဲ။ဒါကျွန်တော်တို့နိုင်ငံရဲ့လိုအပ်ချက်အရာဆောင်ရတာဖြစ်တယ်ပေါ့။အဲ့တော့ဒီအချိန်တွေမှာကျွန်တော်တို့ရဲ့ဆောင်ရွက်ချက်ကလည်းလက်တွေ့ကြတယ်အမှန်တကယ်လည်းကျွန်တော်တို့ဖြစ်နိုင်တဲ့အခြေအနေမှာရှိနေတယ်ပေါ့အဲ့တော့ဒီတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့အဖွဲ့အစည်းအားလုံးနှီးပါးနဲ့ကျွန်တော်တို့တွေ့ဆုံဆွေးနွေးမှုတွေကျွန်တော်တို့ရှိခဲ့ပြီးဖြစ်ပါတယ်ဆိုတာကျွန်တော်တို့အနေနဲ့အတည်ပြုခြင်းပါတယ်အဲ့တော့ဘယ်လိုဆက်ပြီးတော့ပူးပေါင်းဆောင်ရွက်သွားမလဲဆိုရင်တော့ဖက်ပေါင်းစုံနီလန်းပေါင်းစုံနဲ့ဥပပေါင်းဆောင်ရွက်သွားနိုင်မယ်လားလာလေးလည်းရှိနေပါတယ်လို့ကျွန်တော်ပြောချင်ပါတယ်။အာနာသိန်းနာ3လကျော်ကြာခဲ့ပြီဖြစ်ပေမဲ့အာနာသိန်းစစ်ကောင်စီဟာအကြမ်းဖက်တပ်ဖြတ်မှုတွေကိုဆက်လက်ပြုလုပ်နေတာကြောင့်လူငယ်တွေအနေနဲ့ຫນွေဥတော်လိုင်းရေးအောင်မြောင်ဆုံးထိတိုက်နိုင်မှုပြည်သူ့ကာကွယ်ရေးတပ်ရှိတဲ့နယ်လို့စမ်းကြောင်းမြို့နယ်ကကိုနိုင်ကစိန်းကပြောပါတယ်။ပြည်သူ့ကာကွယ်ရေးတပ်ကတော့ငခုရရရှိတဲ့နယ်မှာပါ။အလို့ဆိုရှင်အခုစစ်တပ်ကဖမ်းဆီးထားတဲ့ဟာရေးဒေသမှုတွေကတိတိမကများနေပြီ။အဲ့တော့ကျွန်တော်ရှင်မှာလက်နက်ကန်တော်လမ်းမှာလည်းရတော့အရင်လိုစမ်းမပြလို့မရတော့အဲ့တော့ကျွန်တော်တို့ဒီလိုနဲ့အခုတော်တော်များများထောက်ခံပါတယ်။အဲ့တော့ကျွန်တော်တို့ကအခုကသူတို့ကိုကျွန်တော်အတက်အပါမခံနိုင်တော့ဘူး။အဲ့တော့ကျွန်တော်တို့အနေနဲ့တော့ရရလက်နဲ့ဆွဲပြီးတော့တိုက်တော့ပါ။အခုကလိုရတာလက်နဲ့တစ်ခုပဲလိုတော့တာ။ချီးမြှားပြည်သူ generation ဆက်ကို generation ဝင်တော့အကုန်လုံးကရရလက်နဲ့ဆွဲတိုက်မယ်စဉ်းစားထားတဲ့အကုန်လုံးကဒါပေမဲ့အချိန်တစ်ခုပဲကျွန်တော်စောင့်နေကြတာ။ဒါအပြင်ယနေ့ခေတ်ကာလဟာ88နှုန်းကနေမတူရဲများစွာပြောင်းလဲနေပြီဖြစ်တာကြောင့်ဒင်းချက်လက်စစ်စစ်မှုတွေကိုပိတ်ဆို့လို့မရဘူးလို့ဆိုသလိုဆက်ရနာရှင်ကြဆုံးမှုကိုရှုံးကြည့်ချက်ပိုရှိနေကပြည်သူ့ကာကွယ်ရေးတပ်ထဲဝင်ရောက်ပြီးပြည်သူတွေရဲ့လုံခြုံရေးကိုကာကွယ်ပေးမဲ့လူငယ်တွေလည်းများစွာရှိနေတယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာ။